Anja data ga lana mesi le tolan ye le sura tading go piao pia pi tua ma ba jama tun tun ba anja data go atan phat sit tak ga blo we sit sin ye re lou ni a chao da ya ne blao be phi phi ma so mo nai mu su ra anja data re ye sa ana shin san tin ye lu lu lou sha mu ta bait re ga paw lin si re lo 96 soldiers pdf anja data tak khwe ga ko sia lwin ga pyo ba de sit kaun si a ni ne anya de tao ma so mo nai mu anya de tao tharu blo ba sit sin yi lou lou pi du lu ha do ma ma chao twa bu la a song ni twa ma so ra o di san na pya ta pai pwe ri ya paw lin ne ni dai go ma san na ta pai di shi ni da phit de lo chano mye ne lan na me pi du lu ha ma lauk ba li yin ne la pi yo boun ni che che yin ne pi pi ngaru ma chao bu ngaru lan na ma shi bi mai le blo ton lan ye de so ra o lo ta pai စစ်ကြောင်းတွေသတိဆန္ဒပြမှုတွေအများကြီးပေါ်လွင်စေပါတယ်အတန်းဖက်စစ်တပ်ကအညာဒေသကိုလေကြောင်းကနေပစ်ခတ်တာတွေလေကြောင်းစစ်ကူတွေနဲ့တပ်ကူချပြီးတိုက်ခိုက်တာတွေလုပ်နေပေမဲ့တပိတ်လှုပ်ရှားမှုတွေရပ်တန့်မသွားတာဟာအညာဒေသခံတွေရဲ့တော်လှန်ရေးပေါ်ထားတဲ့စိတ်ဓာတ်ကိုမြင်နိုင်တယ်လို့သူကစက်ပြောပါတယ်အညာဒေသကိုပေါ့နော်စစ်တပ်ကလေတပ်တွေနဲ့ရဟိုင်းရင်နဲ့ပစ်တယ်ရဟိုင်းမောင်းတဲ့လူတွေချတယ်အဲ့အဲ့လိုမျိုးလုပ်နေတဲ့ကြားရတဲ့အညာဒေသတပ်ခွဲမှာနေတိုင်းကိုစနကတဲ့ပွဲတွေဟာလုံးဝမပြတ်သွားဘူးဒါအညာဒေသကလူတွေရဲ့ဟိုသွေးပေါ့ဗျာအညာစိတ်တက်ပေါ့အဲ့ဒါဟာတော်လိုင်းရေးပေါ်မှာတော်တော်လေးပြတ်သားတာကိုမြင်ရတယ်မနေ့ကစက်တင်ဘာလ1ရက်နေ့မှာအတိုက်တွေကိုမီးရှို့ပေမဲ့စိတ်တက်ကတော့ပြမကြဘူးဆိုတဲ့စာတန်းကန်ဆောင်ပြီးအညာဒေသရဲ့ရွာပေါင်းစုံစစ်အာဏာရှင်စန့်ကျင်ရေးလူတို့လှုပ်ရှားမှုတပိတ်ပြုလုပ်ခဲ့ပါတယ်တောင်နေအဖွဲ့ကဥဆောင်ကျင်းပါတာဖြစ်ပြီးအညာဒေသရဲ့ရွာပေါင်းစုံစစ်အာဏာရှင်စန့်ကျင်ရေးလူလူလှုပ်ရှားမှုမှာ96 soldiers အဖွဲ့ကပါဝင်ပူးပေါင်းခဲ့ပါတယ်။အတန်းဖက်စစ်တပ်ကနိုင်ငံတော်အာဏာကိုမတရားသဖြင့်အတင်းအဓမ္မသိမ်းယူထားတာ959ရက်ရှိနေပြီဖြစ်ပြီးစကိုင်းတိုင်းနဲ့မကွေးတိုင်းစတဲ့အညာဒေသကပြည်သူတွေကိုစစ်အင်အားအစမတန်တုံးပြီးဖိနှိပ်အကြမ်းဖက်ပစ်ခတ်မှုတွေပြုလုပ်နေတာပါ။အခုလိုအခြေအနေတွေကြားရကအညာဒေသမှာနေ့စဉ်မပြတ်တပိတ်ပုံစံအမျိုးမျိုးနဲ့လှုပ်ရှားမှုတွေပြုလုပ်နေကြဆဲဖြစ်ပါတယ် Data News Agency ရဲ့နောက်ဆုံးရသတင်းတွေကို Data News Agency Facebook Page နဲ့ YouTube Channel တွေမှာ Subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုနိုင်ပါတယ်